မင်္ဂလာပါ KC ကင်မရာတင်နံမှာကျေးဇူးပါရခင်ဗျာကျွန်တော်𝗞𝗖𝗖 𝗖𝗲 ပါကျွန်တော်ဒီဗီဒီယိုလေးမှာ data validation တွေ Vlookup တွေကိုသုံးပြီးတော့အယောင်စင်းတစ်ခုရေးဆွဲတဲ့အပိုင်းလေးကျွန်တော်ဝေမျှပေးသွားပါမယ်ဒါလေးလေ့လာဖို့အတွက်ကျွန်တော်နမူနာသင်ခန်းစာလေးနမူနာ file လေးတစ်ခုလုပ်ပေးထားတယ်အဲ့တော့ဒီထဲမှာအဓိကကျွန်တော်ဘာတွေကိုလေ့လာမလဲဆိုရင် data validation list ကိုသုံးပြီးတော့ကျွန်တော်လိုအပ်တဲ့ list လေးတွေဖန်တီးတာရယ်ပြီးတော့ဒီ list လေးတွေနဲ့တွဲပြီးတော့သူသက်ဆိုင်ရာ data လေးတွေတစ်ခါတည်းတန်းပြီးတော့ကြလာအောင်ဒီ list လေးကိုရွေးလိုက်တာနဲ့တစ်ခုကိုရွေးလိုက်တာနဲ့သူနဲ့သက်ဆိုင်ရာ data လေးတွေကြလာအောင်ကျွန်တော်တို့ Vlookup နဲ့ချိတ်ဆက်တဲ့အပိုင်းလေးတွေအဓိကကျွန်တော်လေ့လာပါမယ်เนาะအခုဒီမှာဆိုရင်ဒီ scene လေးမှာဆိုရင်ကျွန်တော်တို့ဒီမှာ tab လေးတစ်ခုခုန်လိုက်ပြီးတော့ take လေးတစ်ခုရိုက်ကြည့်မယ်ပေါ့เนาะဆိုပါစို့ကျွန်တော်4ရက်1လ22မှာဆိုရင်INV002 ဆိုပြီးယူလိုက်တာနဲ့သူနဲ့သက်ဆိုင်တဲ့ data လေးကြာလာတယ်သူရဲ့ price လေးကြာလာတယ်ပြီးတော့ကျွန်တော်ဒီမှာကိုလိုချင်တဲ့ amount လေးတစ်ခါတည်းတန်းရိုက်ထည့်လိုက်အောင်ပဲအဲ့တော့ဒီမှာကြာလာတဲ့ data တွေကဘယ်ရလဲဆိုရင်ဒီဘက်မှာရှိတဲ့ inventory list ဆိုတဲ့ထဲကဒီမှာ inventory list ကျွန်တော်ရောင်းမဲ့ပစ္စည်းတွေရဲ့ list တွေကိုဒီမှာတွားပြီးတော့ထည့်ထားတယ် code တွေ description တွေ price တွေရှိတယ်အဲ့တော့ဒီဟာလေးကဒါလေးကကျွန်တော်တို့ဒီပုံစံ standard အနေနဲ့စံသတ်မှတ် simple ယူဖို့အတွက်သတ်မှတ်ထားတဲ့ file လေးဒီ file လေးတွေက data တွေကိုကျွန်တော်တို့ဒီဘက်မှာလာပြီးတော့ဆွဲယူမယ်ယူတဲ့အခါမှာ data ရိုက်ထည့်တဲ့အခါမှာလည်းရိုက်ထည့်တာလေးမမအောင် data validation နဲ့သတ်မှတ်ပေးထားတယ်အဲ့ဒီ data validation ကိုကျွန်တော်တို့တစ်ခုကိုရွေးလိုက်တာနဲ့သူနဲ့နောက်သူ့ရဲ့သက်ဆိုင်ရာ data လေးကိုနောက်မှာကိုယ်တိုင်ရိုက်ထည့်စရာမလိုဘဲနဲ့ auto ကျလာတယ် okay ဒီလိုပုံစံလေးကိုကျွန်တော်တို့ကိုယ်တိုင်ဖန်တီးကြည့်အောင်ပါเนาะအဲ့တော့အရင်ဆုံး file လေးတည်ယူလိုက်မယ်เนาะဒီမှာရိုက်ထားတာတော့ UU ပဲရိုက်ထားတာဖြစ်တဲ့အတွက်ကျွန်တော် file အသစ်လေးပဲ copy ကူးလိုက်မယ်เนาะဒါလေးကို copy ကူးယူလိုက်မယ်ပြီးတော့ရင်file တစ်ကလေးထဲမှာတွားပြီးတော့ထည့်လိုက်မယ် paste ဒါလေးကိုကိုယ်တိုင်လက်တွေ့ဖန်တီးကြည့်မယ်เนาะအဓိကချန်တဲ့လိုအပ်တဲ့အပိုင်းလေးတွေတော့လိုတလူပြန်ပြီးတော့ကျွန်တော်တို့ထပ်ပြီးတော့ပေါင်းထည့်အောင်ပေါ့အဓိကကျွန်တော် Vlookup ဘယ်လိုသုံးရမလဲပြီး data validation list လေးတွေဘယ်လိုသုံးရမလဲဒါလေးတွေကိုကျွန်တော်တို့အဓိကပြောပြချင်တာပါအရင်ဦးဆုံးကျွန်တော်တို့လိုချင်တဲ့ဒီ inventory code တွေ description တွေ price တွေကိုဒီမှာတွားပြီးတော့ရေးထားတယ်ပြီးတော့ဒါလေးကို table ဖြစ်ကျွန်တော်တို့သတ်မှတ်ခဲ့လိုက်မယ်။ဘာကြောင့်လဲဆိုရင်ဟိုဘက်မှာပြန်ယူတဲ့အခါမှာဒီ table ထဲမှာလိုပြန်ထပ်ထည့်တာလေးတွေ auto update ဖြစ်စေချင်လို့ပါ။အဲ့တော့အရင်ဆုံးကျွန်တော်တို့လိုချင်တဲ့ code number တကယ်လို့ကိုယ့်ရဲ့ပစ္စည်းကတခြားပစ္စည်းတွေဆိုလဲဒီမှာတွားပြီးတော့ရေးပေါ့နော်သူတို့ရဲ့ price ဒါလေးကနမူနာပုံစံလေးပါ။ table အရင်ဆုံးတိစောက်လိုက်မယ်။အခု table လောက်ထားပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့ဖြတ်လိုက်မယ်ပြန်ပြီးတော့ကိုယ်တိုင်လုပ်ကြည့်မယ်ဒီ area လေးကို select လေးပြီး insert တဲ့ table ဆိုပြီးတော့နေလိုက်မယ်ပြီးတော့ရင် my table have အဲ့ဒါ okay လုပ်ပေးလိုက်မယ်ပြီးတော့သူ့ table name ကိုကျွန်တော်ဘာလုပ်ပေးလိုက်မလဲဆိုရင် inv and doy inventory လုပ်ပေးလိုက်မယ်နော်ဒီ file လေးကိုလည်း inv and doy inventory list okay ကျွန်တော်ရဲ့ inventory ပစ္စည်းကုန်ပစ္စည်းတွေကိုဒီ list ထဲမှာကျွန်တော်ဆင်းသွားထည့်လိုက်တယ်ပြီးတော့ရင်အယောင်စင်းကိုဒီဘက်မှာရိုက်မယ်နော်ဆိုပါစို့ date ရှိမယ်ပြီးတော့ရင် code ရှိမယ်ပြီးတော့ရင် description DSCI description ရှိမယ်ပြီးတော့ရင်သူရဲ့ price ရှိမယ် quantity ရှိမယ် amount ရှိမယ်ဆိုပါစို့เนาะပြီးတော့ရင်ဒါလေးကို control T လုပ်ပြီးတော့ table လေးဖန်တီးလိုက်မယ် okay ပြီးတော့ရင်ဒါလေးကိုလည်းကျွန်တော်က table name လေးပေးလိုက်မယ်ဒါလေးကကျွန်တော်တို့အယောင်စင်းဆိုတဲ့အတွက် 6ဒီ name မှာလည်း save ဆိုပြီးတော့ပေးလိုက်မယ်အဲ့တော့ date ကတော့ကိုယ်တိုင်ရိုက်ထည့်မယ်ဒီ code ဒီမှာရိုက်ထည့်မဲ့ code ကတဲ့ကိုယ်တိုင်ရိုက်မထည့်တော့ဘဲနဲ့ဘယ်ဟာ code ကလေးကိုယူမလဲဆိုရင်ဒီဘက်က inventory ဆိုတဲ့နေရာနေယူမယ်အဲ့တော့ဒါလေးကိုဒီဘက်ထဲမှာ list လောက်ထားခြင်းနဲ့ဆိုရင်ကျွန်တော်အရင်ဦးဆုံးဘာလုပ်လိုက်မလဲဆိုရင်ဒီမှာရှိတဲ့ list name လေးကိုname manager ထဲမှာတွားထည့်လိုက်မယ်တို့အရင်ဆုံး select လေးပေးလိုက်မယ် select ပေးတဲ့အခါမှာဒီအပေါ်ဆုံးကနေဒီအားတွေအကုန်လုံးကို select မပေးဘူးကျွန်တော်တို့ဒီ inventory code ဆိုတဲ့နေရာလေးကနေတွားပြီးတော့ select ပေးလိုက်တယ်ဒါဆိုဒီ area လေးပဲ select ပေးပြီးသားဖြစ်သွားပြီเนาะ1ကနေ5ဒီ code ကလေးကို select လေးပေး formula တွေကိုတွား define name ဆိုတာလေးကိုနှိပ်လိုက်မယ်ပြီးတော့ရင်သူ့နေရာမှာ code ဆိုပြီးပေးလိုက်တယ်ပြီးတော့ရင် okay လို့ပေးလိုက်မယ်ဒီ code လို့ပေးတာကဘာလဲဆိုဒီနန်းက area လေးကို name သတ်မှတ်လိုက်တာအဲ့ဒီ name လေးကိုဘယ်မှာပြန်ယူမလဲဆိုရင်ဒီဘက်က code ဆိုတဲ့နေရာလေးမှာပြန်ထည့်မယ်ဒီမှာ code ပဲဖြစ်စေ inv inventory code ဒါတော့ကိုယ့်ဘာကိုပေးချင်တာပေးလို့ရတယ်နော်ပြီးတော့ဒီနေရာလေးမှာဒီနေရာလေးမှာကျွန်တော်တို့ data validation list လေးလာထည့်ပါမယ်ဘယ်ကနေတွားထည့်မလဲဆိုရင် data တွေကိုတွား data validation တွေကိုတွားပြီးတော့ရင် list ဆိုတာလေးနှိပ်လိုက်ပါမယ်နော်ဒီနေရာလေးမှာဘာရိုက်ထည့်ရမလဲဆိုခုနကတော့
nameပေးထားတဲ့ခုနကတော့ပေးထားတဲ့ code ဆိုတဲ့ဒီ list လေးကိုဒီမှာလာပြီးတော့ထည့်မယ်အဲ့အတွက် shortcut လေးသုံးလို့ရတယ် keyboard ကနေ F3 ဆိုတာလေးကိုနှိပ်လို့ရတယ် keyboard မှာ F1 F2 F3 เนาะ F3 ဆိုတာလေးနှိပ်လိုက်ဒီမှာ paste name ဆိုတာလေးပေါ်လာပြီကျွန်တော်တို့ name manager မှာသတ်မှတ်ထားတဲ့ code နာမည်လေးပြီးတော့ okay လို့ပေးလိုက် okay လို့ပေးလိုက်ဒါဆိုရင်ဘာလေးပေါ်လာမလဲဆိုရင်ဒီမှာ1တို့2တို့3တို့ဒါလေးတွေရွေးစရာလေးတခါတည်းတန်းပေါ်လာအဲ့တော့ကျွန်တော်တို့ဘာမှထပ်ပြီးတော့ကိုယ်တိုင်ရိုက်ထည့်စရာမလိုတော့ဘူးเนาะဒီမှာရွေးလိုက်တာနဲ့သူသက်ဆိုင်ရာ description တို့ price တို့တခါတည်းတန်းကျလာခြင်းနဲ့ဆိုရင် Vlookup ဆိုတဲ့ function လေးချိန်ပေးရမယ် insert function တွေကိုသွားမယ်ပြီးတော့ရင်ရိုက်ထည့်လိုက်မယ် vlookup Vlookup เนาะ Vlookup ဆိုတဲ့ function တော့မယ် lookup value ဘယ်ဟာ lookup value ဆိုတာဘယ်ဟာလေးကိုရွေးမလဲဆိုရင်ကျွန်တော်တို့ဒီမှာ inventory code ဒီဘက်မှာရှိတဲ့ description ဘေးမှာရှိတဲ့ inventory code ကိုမူတည်ပြီးတော့ကျွန်တော်တို့ရွေးမယ်ဘယ်ထဲက lookup လုပ်မလဲဆိုရင် table array ကဒီဘက်က inventory အဲ့ဒီ inventory ဆိုတဲ့ဒီ table တွေကနေယူမှာဖြစ်တဲ့အတွက်ဒီဘက်က inventory ကိုကျွန်တော်တို့တွားပြီးတော့ဆက်လက်ပေးစရာမလိုဘူးတခါတည်းတန်းပြီးတော့ရိုက်ထည့်လိုက်လို့ရတယ်ဘယ်လိုရိုက်invent inventory ဒီလိုရိုက်ထည့်လို့ရအောင်ဘာလို့ပေးခဲ့ရလဲဆိုတော့ဒီဘက်မှာ inventory list ကိုကျွန်တော်တို့ table name ပေးထားခဲ့တယ်လေ table name inventory ဆိုပြီးတော့ပေးထားခဲ့တယ်အဲ့ဒီအတွက်ကျွန်တော်တို့ဒီမှာ vlookup တွက်တဲ့အခါမှာ lookup value ဒီနိုင်ငံကုန်းနံပါတ်ကလေးကို lookup လုပ်မယ်ဘယ်တဲကလဲဆိုရင်ဘယ် table တွေကလဲဆိုရင် inventory ဆိုတဲ့ table တွေကသွားပြီးတော့ဆက်လက်ပေးစရာမလိုတော့ဘူးเนาะပြီးတော့ရင် column index number ဘယ်လောက်လဲဆိုရင် column index number 2ဆိုတာလေးကိုယူပါမယ်เนาะဒါဆိုပြန်ရေးလိုက်မယ် inventory column index number 2 range lookup ကတော့ကျွန်တော်တို့အတိအကျရှာချင်တာဖြစ်တဲ့အတွက် false ဆိုတာလေးရေးပါမယ် false เนาะဒါလေးကတော့အတိပဲမှတ်ထားလိုက်မယ်เนาะအနည်းဆက်တန်ဖို့ဆိုရင် true အတိအကျဆိုရင် false ပါ okay အခုဒီသင်ခန်းစာလေးမှာတော့ကျွန်တော်တို့အတိအကျရှာမှာဖြစ်တဲ့အတွက် false ဆိုတာလေးထားပေးရမယ်ပြီးတော့ရင် okay လို့ပေးလိုက်မယ်เนาะဒါဆိုရင်ဒီဘက်က inv001 လို့ရွေးလိုက်တာနဲ့ဒီဘက်မှာသူနဲ့သက်ဆိုင်ရာ data လေး description လေးကြာလာတယ်ပြီးတော့ရင်ဒီဘက်မှာ2လို့ရွေးလိုက်တာနဲ့သူနဲ့သက်ဆိုင်ရာ description လေးကြာလာတယ်အဲ့လိုပဲ price ပါတခါတည်းတန်းကျစီနေဆိုရင် price က column number ကဘယ်လောက်လဲဆိုရင်3ဒါဆိုရင်Vlookup လေးပဲပြန်ရေးလိုက်မယ် insert function တွေကိုသွား Vlookup ဆိုတာလေးသွား lookup value ဒီကောင်လေး table array ကဘယ်ထဲရလဲဆိုရင် inventory တွေက column index number 3 range lookup က false ပြီးတော့ရင် okay လို့ပေးလိုက်သူရဲ့တန်ဖိုးတစ်ခါလေးတန်းကျလာပြီဒါဆိုရင်ကျွန်တော်တို့ data စင်းဖြစ်သွင်းမှုအတွက်ကြိုပြီးတော့သတ်မှတ်ပေးတာလေးတည်သွားပြီquantity price amount ကိုလိုချင်တယ်ဆိုတော့ဒီမှာ price နဲ့ဘာနဲ့မြောက်ပေးလဲဆိုရင် quantity နဲ့မြောက်ပေးပြီးတော့ရင် total row လေးထုတ်ထားလိုက်လို့ရတယ်ပြီးတော့ရင်ဒါလေးကိုမှအောက်ကိုနည်းနည်းဆွဲချဒီမှာ total sales ဆိုပြီးတော့ထုတ်လိုက်မယ် total sales ကဘာလဲဆိုရင် sum sum ဘယ်သူရဲ့ sum လဲဆိုရင် total sales ဆိုရင်မြန်ချင်းထိုးပြီးတစ်ခါလေးတန်းပြီးတော့ဒီနှစ်ကအမောင်းကိုယူလဲရတယ်နော်ဒီမှာတစ်ခါလေးတန်းယူလိုက်ပြီမြန်ချင်းထိုးပြီးသူ့ကိုသွားနေပြီးအနာခေါက်နော်ပြီးတော့ရင်ဒါလေးတွေဒီနေရာလေးတွေကိုကျွန်တော်တို့ number format ကလေးသတ်မှတ်ခြင်းတယ်အရင်ဆုံး take လေးလိုက်မယ်နော်တရက်တလား22မှာ inv002 10ကိုရောင်းရတယ်ဒါဆိုရင်ကျွန်တော်တို့ဘာမှရိုက်စရာမလိုတော့ဘူးသူ့ရဲ့ price တွေသူ့ရဲ့ description တွေ code number မှန်ရွေးတာနဲ့ဒါလေးတွေက auto တစ်ခါတည်းတန်းချလာမယ် tab ခုံလိုက်မယ်2ရက်တလား22မှာ inv003 ဆိုတဲ့ပစ္စည်းလေးကျွန်တော်တို့အခု30ရောင်းရတယ်ဒါဆိုရင်ဒီဘက်မှာ3လို့ရွေးလိုက်တာနဲ့သူနဲ့သက်ဆိုင်ရာဒီdescription လေးကြာလာတယ်ပြီးရင်သူရဲ့ price လေးတစ်ခါတည်းတန်းကြာလာတယ်ဒီမှာကျွန်တော်တို့ quantity ရေးလိုက်တာနဲ့ amount တို့total တို့ကတစ်ခါတည်းတန်းထွက်သွားလိမ့်မယ်နော်ဒါလေးကဘာကိုပြောရလဲဆိုရင်ဒီစင်းချိတ်ဆက်တဲ့ပုံစံလေးကိုပြောတာပါဒီအယောင်စင်းမဟုတ်ပါဘူးကိုလိုအပ်တဲ့နေရာမှာပြန်သုံးလို့ရတယ်ဆိုတော့ကျွန်တော်တို့အလုပ်ငန်းတွေမှာဆိုလဲဝန်ထမ်းတွေရဲ့ID သတ်မှတ်ပေးထားတဲ့ကျောင်းသားဆိုလဲကျောင်းသား ID သတ်မှတ်ပေးလိုက်တာနဲ့သူ့ရဲ့သက်ဆိုင်ရာ information တွေတခါတည်းတန်းကြလာစေချင်တယ်ဆိုရင်ဒီတိုင်းသုံးလို့ရတယ်ဒါက Vlookup ပါအဲ့တော့ရွေးတဲ့အခါမှာလဲကိုရိုက်တဲ့ data ကိုရိုက်တဲ့ data ကပြောင်းတောင်းမဖြစ်နေအောင်တည်တံ့ကန့်သက်ထားခြင်းနဲ့ဆိုရင်ဒီတိုင်း data validation list ကိုသုံးပြီးတော့လဲကျွန်တော်တို့ကန့်သက်ထားလို့ရတယ်နော်ဒါဆိုရင်ဒီမှာရိုက်ထည့်လိုက်တာနဲ့တခါတည်းသူ့ရဲ့ total လေးတန်းထွက်သွားပြီဒီမှာ price တွေလည်းတခါတည်းတန်းတက်သွားပြီဒီလိုဒါလေးတွေကိုမှဒါလေးတွေကိုမြန်မာငွေကျပ်လို့ထားခြင်းနေဆိုရင်ကျွန်တော်ဒီမှာသွားပြီးရေးလို့ရတယ် number format custom နဲ့ကိုသွားမယ် hash comma hash ဒါလေးကဘာကိုပြောရလဲဆိုရင်ဒါလေးကတော့ပုံတွေပဲမှတ်ထားလိုက်လို့ရတယ်เนาะ hash comma ဆိုတာလေး hash comma hash ဆိုတာကတသမဂိမ်း3ခုဖြတ်မယ်ဆိုတာကိုပြောတယ်ပြီးတော့နောက်က ks ကတော့အမြဲတမ်းနောက်မှာ ks လေးထည့်ပြပါဆိုတော့ပြောတာဒါ number format သတ်မှတ်တာเนาะ
ပြီးသွားရင် okay လို့ပေးလိုက်မယ်ဒါဆိုရင်ဒီမှာနောက်မှာ KS ဆိုတာလေးပေါ်လာတယ်ပြီးသွားရင်ဒီဒသမကိန်း sorry ဒသမတောင်ဖြစ်နေပြီကဏ္ဍ3လုံးနေရာစာတခါတည်းတန်းပြီး comma လေးဖြတ်သွားပြီ okay တကယ်လို့လေကျွန်တော်တို့ကlist ဒီမှာ item အသစ်တွေရောက်သွားပြီဆိုရင်ဒီဘက်မှာသွားပြီးတော့ဖြည့်ပေးနေအောင်မယ်เนาะဆိုတော့ကျွန်တော်တို့ထပ်ရေးလိုက်မယ် INV 006 sorry အခုလောလောဆယ်ဒီမှာဆိုရင်ဘယ်လောက်ထိပဲရှိသေးလဲဆိုရင်5ထိပဲရှိသေးတယ်တကယ်လို့အသစ်တစ်ခုရောက်လာလို့ဆိုရင်ဒီမှာသွားပြီးတော့ဖြည့်လိုက်မယ် INV 006သူကဘာလဲဆိုရင် ADI DS editor ကို check ပေါ့ message ID check သူကဘယ်သူအတွက်လဲဆိုခဲအတွက်သူရဲ့တန်ဖိုးက$40ဒါဆိုရင်ဒီဘက်မှာကျွန်တော်တို့ဘာလို့ရေးလို့ရသွားပြီလဲဆိုရင်006ဆိုတာလေးရေးလို့ရသွားပြီဒီမှာရေးလိုက်တာနဲ့ဟိုဘက်က data လေးကိုတစ်ခါတည်းတန်းကြလာပြီအဲ့တော့လိုအပ်တဲ့ကုန်းနံပါတ်အသစ်တွေဆိုရင်ဒီဘက်မှာသွားယူဒီမှာရေးသမျှအကုန်လုံးကဘယ်ထဲဝင်သွားမလဲဆိုရင်စီမှာသတ်မှတ်ပေးထားတဲ့ formula တွေက name မှတ်နေကြတဲ့ဒီ code ထဲမှာဝင်သွားမယ်အဲ့ဒီ code ကိုဘယ်မှာပြန်သုံးပါလို့ပြောထားလဲဆိုရင် data validation ကိုသုံးပြီးတော့ဒီထဲမှာပြန်ထည့်ပေးပါလို့ပြောပေးထားတယ်အဲ့တော့ဒီဘက်မှာထည့်သမျှကုန်းနံပါတ်တွေအကုန်လုံးဒီမှာလာဝင်မယ်ဒီမှာရွေးတဲ့ကုန်းနံပါတ်တွေအကုန်လုံးကဒီ Vlookup ကိုသုံးပြီးတော့ Vlookup နဲ့ချိတ်ဆက်ပြီးတော့ဒီဘက်မှာစင်းတစ်ခါလေးတန်းပြီးတော့ပြပေးပါလိမ့်မယ်ကိုလိုအပ်တယ်လို့ဒီ save file လေးတွေလိုတယ်လို့ပြန်ပြီးတော့ချိတ်ဆက်ပြီးတော့အသုံးပြုလို့ရပါပြီဒီသင်ခန်းစာလေးကဒီ Excel ကိုခုမှစပြီးတော့လေ့လာနေတဲ့သူတွေအတွက်တော့နည်းနည်းလေးအခက်အခဲရှိနိုင်တယ်နည်းနည်းရှုံနိုင်တယ်ပေါ့နော်ဒါပေမဲ့အခြေခံနည်းနည်းလောက်ရှိထားတယ်ဆိုရင်တော့လေ့လာလို့အဆင်ပြေမှာပါအဲ့တော့ဒီသင်ခန်းစာလေးကအားလုံးအတွက်အကျိုးရှိလောက်မလို့ထင်ပါတယ်တကယ်လို့အခက်အခဲလေးရှိရင်ဒီဗီဒီယိုလေး comment မှာလာပြီးတော့မေးထားလို့ရပါတယ်အားလုံးအဆင်ပြေလောက်မလို့ထင်ပါတယ်အဆင်ပြေပါစေခင်ဗျာ